ကဘာကျော် K-pop အဖွဲ့ BTS အဖွဲ့ဆယ်နှစ်ပြည့်အထိမ်းအမှတ်အဖြစ်ဂျွန်လ12ရက်နေ့ကတောင်ကိုရီးယားနိုင်ငံဆိုးမြို့တော်ကနန်ဆမ်မျှော်စင်ကို BTS သင်္ကေတအရောင်ခရမ်းရောင်ထွန်းညင်ပြီးတော့ဂုဏ်ပြုခဲ့ပါတယ်အာရှဒေတာတွေမကပဲနဲ့အနောက်တိုင်းကိုပါပေါက်ပေါက်ရောက်ရောက်အောင်မြင်တဲ့ BTS ဆယ်နှစ်တာခီးကိုတက်တက်အောင်သတင်းလွှာအစီအစဉ်မှာမအေးတန်နာကျော်ကပြောပြမှာပါရှင်နောက်တစ်ချိန်ကဘာကျော်လာမဲ့ BTS K-pop အဖွဲ့အမှုပညာရဲ့ဝင်းနဲ့ရောက်လာခဲ့တာ2023ဒီလဇွန်လမှာပဲဆယ်နှစ်တင်းပြည့်သွားခဲ့ပါပြီအမျိုးသားလေးခုနှစ်ဦးနဲ့ဖွဲ့စည်းထားတဲ့သူတို့အဖွဲ့ဟာ2010ဖွဲ့စည်းချိန်ကစပြီးတော့ K-pop ဂီတကမ္ဘာမှာအဆင့်တန်းတစ်ခုထပ်မြင့်သွားအောင်ဆွမ်းဆောင်နိုင်ခဲ့ပြီးတော့အကောင်းဆုံးဂီတအဆင့်တွေမှာလည်းထိပ်ဆုံးရောက်ခဲ့သလို Grammy ဂီတဆုချီးမြှင့်ပွဲမှာလည်းတစ်ကြိုရွေးခံရတဲ့အဆင့်နဲ့ပါခဲ့ပါတယ်။ Jin Sugar J-Hope RM Chimin V နဲ့ Jungkook ကိုအသေးစွဲတဲ့ပရိသတ်တွေလည်းထူးများပြားပြီးတော့ Army စစ်တပ်လို့ခေါ်တဲ့ BTS ပရိသတ်တူကြီးရှိလာခဲ့တာပါ။BTS ဘွဲ့ရဲ့အောင်မြင်မှုတွေထဲမှာသူတို့ရဲ့လူငယ်တွေနဲ့ခံစားချက်ချင်းတူတဲ့သချင်းစာသားတွေကလည်းအဓိကဖြစ်ပါတယ်။ခင်နဲ့အလိုက်တီလုံးတွေရဲ့ကောက်ွယ်ဆန်တွေရဲ့လူငယ်တွေအကြိုက်သချင်းစာသားတွေရဲ့ပြင် BTS ရဲ့လူငယ်ကိုစားပြုလူမှုလှုပ်ရှားမှုတွေကြောင့်တောင်ကိုရီးယားနိုင်ငံနဲ့သာမကကမ္ဘာလူငယ်အတူတူလည်းသူတို့ဘွဲ့ကကိုစားပြုနိုင်ခဲ့ပါတယ်။ It is a great honor to be invited to the White House today to discuss the important issues of anti-Asian hate crimes, Asian inclusion and diversity.သူရဲ့ဆယ်နှစ်တာအမှုပညာဖြတ်သန်းမှုကိုပြန်ကြည့်မယ်ဆိုရင်တော့2013ခုနှစ်ဇွန်လ10ရက်နေ့မှာသူရဲ့ပထမဆုံးသချင်း No More Dream ပါတဲ့ Too Cool for School တေးတပြားထွက်ခဲ့ပါတယ်။နောက်တစ်ရက်ဇွန်လ13ရက်နေ့မှာတော့သူတို့အဖွဲ့ပရိသတ်ရှင်းမကိုစထွက်လာပြီးတော့ M Countdown ဆိုတဲ့ရုပ်သံအစီအစဉ်မှာ No More Dream သချင်းနဲ့ပထမဆုံးပါဝင်ဖျော်ဖြေခဲ့တာပါ။အခုချိန်မှာတော့ BTS အဖွဲ့ဟာကိုရီးယားသမိုင်းမှာ Tail Album အချက်ရည်အယောင်ရဆုံးအဖွဲ့ဖြစ်ပြီးတော့တေးအပံပေါင်းအချက်တန်း30ကျော်ရောင်းချထားခဲ့ရပါတယ်။သူတို့ကအမေရိကန်အကောင်းဆုံးတေးစင်းတစ်ခုဖြစ်တဲ့ Billboard မှာလူကြိုက်အများဆုံးတေးတစ်ပုဒ်စင်းမှာနံပါတ်1ချိတ်တဲ့ပထမဆုံးကိုရီးယားအဖွဲ့ဖြစ်ပါတယ်။အင်္ဂလိပ်လိုတည်ဆိုထားတဲ့ Dynamite ဆိုတဲ့သချင်းနဲ့နံပါတ်1ချိတ်ခဲ့တာပါ။သူတို့ရထားတဲ့စုတွေထဲမှာတော့ American Guitar စု, Billboard Guitar စု, အသံသွင်းဂီတလုပ်ငန်း IFPI ကအချီးမြှင့်တဲ့ကမ္ဘာအသံသွင်းအမှုပညာစုတို့ပါဝင်ပါတယ်။2022ခုနှစ်ဇွန်လမှာ BTS အဖွဲ့ဟာဂီတလုပ်ငန်းတွေကနေခဏအနားယူမယ်လို့ကြေညာခဲ့ပြီးတော့အဖွဲ့သားတွေကိုစီတည်တံ့တည်ဆူမှုတွေလုပ်ခဲ့ကြပါတယ်။အော်တိုဘာလမှာတော့ BTS ကကိုရီးယားရဲ့ဥတွေအရစစ်မှုထမ်းမယ်လို့ကြေညာခဲ့တာပါ။အဲဒီနောက်2022ဒီဇင်ဘာမှာအသက်30ပြည့်တဲ့ဂျင်တယောက်စစ်ထဲအရင်ဝင်သွားလိုက်ပါတယ်။သူကနိုင်ငံကုန်ဆောင်အမှုပညာရှင်တယောက်ရတဲ့အခွင့်အရေးနဲ့အချိန်ကိုနောက်ဆုံးအချိန်ထိဆွဲထားခဲ့တာပါ။2023 April 18ရက်နေ့မှာတော့ဒုတိယတယောက်အနေနဲ့ J-Hope စစ်မှုထမ်းမှုသွားလိုက်ပါတယ်။သူကဆိုးမျိုးရုံနဲ့မိုင်50ကျော်အကွာဝမ်ဂျူးမြို့မှာကျင်းပတဲ့တပ်သားတွေဂျိုဇူဝဲအခမ်းအနားကျင်းပတဲ့နေရာကိုရောက်လာခဲ့တာပါ။ J-Hope က I'll be back later ကျွန်တော်နောက်ကြရင်ပြန်လာခဲ့ပါမယ်လို့နှုတ်ဆက်ပြီးတော့တောင်ကိုရီးယားလူမှုကွန်ရက်စာမျက်နှာ Weverse မှာဂရုံးထုံးထားတဲ့သူ့ရဲ့ပုံကိုတင်ခဲ့ပါတယ်။တောင်ကိုရီးယားနိုင်ငံမှာကအရွယ်ရောက်ပြီးတော့ဂျမ်းမာတန်ဆွမ်းတဲ့အမျိုးသားတိုင်း18နှစ်နဲ့28နှစ်ကြားမှာအများအားဖြင့်တစ်နှစ်ခွဲကနေတစ်နှစ်6လအကြာနိုင်ငံအတွက်စစ်မှုထမ်းပေးရပြီးတော့အမှုပညာရှင်တွေနဲ့တချို့တော့ချွင်းချက်ရှိပါတယ်။ဒီလို BTS ဖွဲ့သားတွေအမှုပညာလုပ်ငန်းတွေနားထားရပြီးတော့တစ်နှစ်မဖြစ်မနေစစ်မှုထမ်းရတဲ့ကိစ္စကိုသူတို့ပရိသတ်တွေစီကပါမကဥပဒေပြုအမတ်တွေကပါအာရုံဆိုင်ဆွေးနွေးခဲ့ကြပြီးတော့တချို့အမတ်တွေကတော့နာမည်ကျော်အမှုပညာရှင်တွေကိုစစ်မှုထမ်းဥတွေကကင်းလွတ်ခွင့်ပေးပြီးတော့အမှုပညာဖျော်ဖြေမှုတွေပဲဆက်လွတ်ခွင့်ပြုဖို့အကြံပြုကြပါတယ်။ BTS ကိုကိုစားပြုတဲ့ကုမ္ပဏီကတော့ BTS အဖွဲ့သားတွေအားလုံး2025ခုနှစ်မှာစစ်မှုထမ်းတာဝန်အပြီးလုပ်ဖို့ရည်ရထားကြောင်းမနစ်ကပဲကြေညာခဲ့ပါတယ်။